追着犀牛的喵，后面骑马有牛家，你问起送我追家，因为就你在两家的人了都有毒劲啊，毒是马勇啊，女子马牛啊，有的马多拉，女子马လဲကြမှာတော့နေဖြစ်ပါတယ်ဆူမလာခိုင်းလို့Ready? 5, 4, 3, 2, 1, action! Go. Chitte, so res a cow. Can I knap your loo? Nay, say chanta gay abare. Time melly. It's a car, nay, you knitting as a gala. A gum, Malia. Chitte, loop your lie. It's save our quas of you. Nay, you attend the niala.ကိုတနေရပါလေအခုဘေးနားမှာရှိနေရဲ့နေရပါလေလို့ကျေးဇူးပဲသမီးဒုတိယအဆင့်ရှင်ပြန်ရမယ်အဲလူစင်းကိုနောက်တစ်ပတ်တည်းမှာဖုန်းဆက်ပြီးတော့အကြောင်းကြားပေးမယ်တကယ်လို့ဖုန်းမဆက်တော့ဘူးဆိုရင်တော့မပါတော့ဘူးပေါ့နော်ဖုန်းဆက်လာမယ်ဆိုရင်တော့ပါလိုက်မယ်ရှာပါအခုလဲကြအရှင်ပြိုင်ရမယ့်သူကတော့စုလက်မေဖြစ်ပါရဲ့။ဟောသူနာမည်ကစုလက်မေလေ။စုလက်မေကိုစိတ်ကြိုက်ဘာပဲဖြစ်ဖြစ်တေးဥဆောင်ပြပေးပါ။အပေါ်ထပ်ခေါ်လို့ရလား။ကြားပါရဲ့။သူ့ကိုခဏခေါ်ခြင်းနဲ့။ရလေ။သမီးကူလုတ်ပေးလိုက်ပါလား။Okay, ซ่าเลยยะบิยะเนาะ5 4 3 2 1 action นิงโกนินต่อเรซุบิพะวินเลยแห่มนี่เนนินต่อเรซุดาม้วฉีพยาดาหม่ำไม่อยู่หมัดทาจีลောက်เยชินลောက်เนนิงง่าอูชินชินเนซอยนินตีตะตะโจ้ซ่าไหนเนาะไม่อยากอูหมัดงาအားလုံးရဲ့ထိတ်ဆုံးမှရှိနေတဲ့မရှင်မပဲနားလေတာဟဲ့ဒီတိုင်းရမနေနဲ့လို့တခုပြောလေငါကဘာပြောရမှာလဲငါမှမသိတာနင်ပြောတတ်တယ်လို့ပြောလေရပြီရပြီသမီးမီတော်တယ်အော်ဒီဘက်ကသမီးလေးလည်းရောက်လက်စနဲ့တခုခုသရုပ်ဆောင်ပြကြည့်ပါလားโอ้บาเว่เพียบบ่ตะมี้ใส่ใจแซกั่วตะคุกุမျိုးบ่เนาะโอเคตู้คณะขอถามแม่ยะล่ะရှင်ยะล่ะเฮ้ยโหงาติยุส่งมั้ยเนี่ยทีมาคณะยะนี่ไปพี่อ๋อลิเนสนาติยุส่งมาอย่างก้าวเนี่ยติล่ะถูกล่ะติยินดีอ่ะเว้ยลิตะมี้นำเมียบะดูแลไม่เสร็จไปบ่ตะมี้นำเมียโป้บ่อ๋อโป้เลยล่ะမင်းအင်ကြီးလေးကလှလိုက်တာ။သမီးနဲ့လည်းလိုက်တယ်။ဟုတ်။ဝဲတာလားချုပ်တာလား။သမီးထော်ချုပ်ပေးထားတာပါ။ဟိုသမီးဒီအယောင်လေးကိုကြိုက်တယ်။ဒီအယောင်လေးကရိုးရှင်းတယ်လေ။လက်ရလေးကောင်းလို့မေးကြည့်တာပါ။ကဲ။သူ့ဆောင်လို့ရပါပြီ။ဟုတ်ကဲ့။စင်တဲ့ဖြစ်ရင်ပြောပါ။5 4 3 2 1 action ။
မမပြောတာမှန်ပါရဲ့မမရဲ့မမပြောတယ်လို့ပဲမမအောင်မြင်နေတဲ့ကြော်ကြားနေတဲ့မင်းသမီးတစ်လက်ပါပြီးတော့ဒီနယ်ပယ်မှာလည်းမမဖယင်မပါပဲဒါပေမဲ့မမရဲ့အမေရောမပြစ်ထားပါနဲ့အမေကလေအမေကမမကိုမျောနေတာမမရဲ့အဲ့ဒါကြောင့်လေညီမလေးနဲ့အိမ်ပြန်လိုက်ခဲ့ပါမမရဲ့အမေကလေသူမသိခင်မမကိုတွေ့သွားခြင်းနဲ့ညီမလေးနဲ့လိုက်ခဲ့ပါမမရဲ့အမေကိုလည်းတနာပါအောင်မမရဲ့နော်မမညီဘာလာပြောနေရလဲအဲ့လိုမျက်နှာမလွှဲလိုက်ပါနဲ့မမရဲ့ညီမလေးတောင်းမမရဲ့မမရဲ့အမေသိရင်ဘယ်လိုလုပ်မလဲညီမလေးအမေကိုမသိစေချင်ဘူးမမရဲ့ညီမလေးအမေတော့သိလေညီမလေးတော့မိမမဲ့ပြစ်မှာမမရဲ့မမရဲ့ညီမလေးတောင်းမမရဲ့မမရဲ့ညီမလေးနဲ့ပြန်လိုက်ခဲ့ပါမမရဲ့တော့ညီမလေးတောင်းမမရဲ့မမရဲ့ပြန်လိုက်ခဲ့ပါကိုကြီးအခုကြီးရွေးပေးခဲ့တဲ့ပိုးဆိုတဲ့ကောင်မလေးကတယောက်ဆောင်တာမဆိုးဘူးအချိန်နေကောင်းတယ်ကိုကြီးအင်းဒါပေမဲ့တမီးလေးဟန်နေတော့ထည့်ပြီးစဉ်းစားဖို့တုံမယ်နော်တော်ကြနေစိတ်တောက်ပြီးတော့ပြဿနာတက်နေအောင်ပါသူစိတ်ကမှကြောက်ပြီးရွေးရတာမျိုးတော့မလုပ်ပြစေနဲ့ကိုကြီးရဲ့ဒါပေမဲ့နောက်ဆုံးဖိုင်နယ်အကိုကြီးပဲဆုံးဖြတ်ပါမိုးလက်ခံပါပါအကိုကြီးဆိုလို့ချင်တာမိုးနားလည်ပါတယ်အကိုကြီးရဲ့ရှင်းပြဖို့မလိုပါဘူးအကိုကြီးစကားကမိုးကအမြင်နားထောင်ပါပါအကိုကြီးမိုးကယုံကြည်ပြီးသားအဲဆိုလည်းပြီးရောလေထေရောမာမီရောမောဘသူမနားမလဲကြောက်နားလည်အောင်လေကျူးသားကြောင့်သူတို့စိတ်ချိုင်နေပေးမှလိန်ပါတယ်လို့ပြောတတ်ကြတာဟန်နီဆိုရက်လူတယောက်ရဲ့ဘဝအရာဘလို့ ਈ လဲอ่าดีญาတော့အတိတောက်ပြီကွာလာတာကြီးဟာလူရှိတယ်ကွာရောင်းအေးဟုတ်တောင်းမှန်ပါတော့ကိုဒီဝါရလေလူရှိတယ်ရှင်တကယ်ချင်းငါတို့ဒီညာတော့အစဉ်ပြေမဲ့ပုံမှာဟာအေးကွာကံကောင်းတဲ့လူတွေအတွက်ကတော့ကံကြမ်းကဖန်တီးပေးထားတာနေမှာဘောကွာတိုင်းတိုင်းတော့ပဲလားရှင်တို့ကဘာလို့ဒီလောက်စိုက်ကြည့်နေကြလဲနားလို့ကြည့်တာပေါ့ကွာဒါမှဘာဆန်းလို့လဲမင်းကတယောက်လားတယောက်တည်းဖြစ်တော့ရှင်တို့ကဘာလို့ချက်ဘာဖြစ်ရမလဲအတူတူကဲကြတာပေါ့အခုတို့ကလည်းဟောရှာနေတာတော့တော့ပဲလေလို့လေစင်ပြေလားအဖော်လို့ခြင်းနာဟုတ်လား yes အဖော်တော့မရဘူးဒါလည်းရဟာမိတယ်ပါဦးလားပေါက်လိုက်တာလေမမြင်ဘူးလားလူငင်းဘာချင်းနေရလဲကောင်စိုးရဲ့လုံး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 လိုက်ပြောင်းလုံးနေပြီကွာမင်းဘာလုပ်ချင်လို့လဲဒီဝိုင်းနေထွက်သွားလိုက်တော့ခင်ဗျာကိုနေကိုနေရောက်လာပြီစောင့်နေရကြာပြီကိုနေကตัวอ่ะนี่ฮันนี่โอบาแทนนี่แหละไม่ติดอูลาหีနေจ้าล่ะพี่หนูถั่วตอนเลยดูลาบากว่าตั้มมาตั้มมาตะชาวันเปียงไปตอกจ่ามากว่าเรารู้บ่าวล่ะตั้มมาอะชอกจีตะติเลยไม่ใช่จริงจริงฮันนี่ฮันนี่อ๋อตะดิถาวมาบ่ฮันนี่มามีรู้กูนี่อ๋อไม่เจ็บน่ะพูฮันนี่โอเปลี่ยนท่าจ้ะเรกูอยู่แล้วไม่ใส่จ้ะอูอ๋อเตยอ่ะบ่
့မြားစော်ကခံရတော့မလို့ဟန်ဟန်ပြန်လိုက်ပို့လိုက်ပါမယ်ဟုတ်ကဲ့ခင်ဗျာอืม